အားလုံးပဲမင်္ဂလာပါပေါက်ကဲပိုင်ပြည်သူ channel ကနေကြိုဆိုလိုက်ပါတယ်ကျွန်တော် channel ကအပတ်စဉ်ဖြစ်ရစမ်းကြီးဟာတအစည်းကဗျာတွေနဲ့ဒူတာရတစာအုပ်တွေကိုအပတ်စဉ်ဖတ်ပြပေးရမို့လို့စိတ်ဝင်စားလို့နားဆင်ကြနေဆိုရင်တော့ကျွန်တော်ရဲ့ channel လေးကို subscribe လေးလုပ်ပေးခဲ့ဖို့တောင်းဆိုပါရစေဆရာကြီးတော်သာစုရဲ့1962ခုနှစ်စာပေဗိမ္မာန်စုရဘဝထူထူဝိတုအပိုင်း1ကြုံခဲ့ရသည်တနည်းတနည်းကျွန်တော်ဒီမောက်ထော်လေးလန်းရှုမဝစခန်းတွင်လမ်းမဘက်ကိုကြောခိုင်းကစာအုပ်တအုပ်ကိုဖတ်နေစဉ်တိုက်ရှိမှကာဒစီရက်တံကိုကြားရပြီးနောက်ခဏအကြာ၌ကားပိုင်ရှိသောကျွန်တော်မိတ်ဆွေတယောက်ဝင်လာကဟေးဖို့တော်တာဘာစာအုပ်ဖတ်နေရလဲကွခဏလောက်ဟောဟူကားနာသွားပြီးစုံတော့မျက်စိနဲ့ကြည်စမ်းကွာသူပြသောကားမှာသူကားမဟုတ်ချေတစ်ဖက်ခန်းရှိတွင်ရက်ထားသောစတူဒီဘေကာတပတ်နွမ်းဖြစ်သည်ဒရိုက်ဘာကကြံမွေးတုပ်ဖြင့်ဖုံးတုံနေသည်ကျွန်တော်သူ့ကိုမော့ကြည့်ကဘာကြောင့်လုံးဗျပြီးရင်မင်းငါပြောမယ်လေကွာတော့သာကြည့်ချင်သူစကားသည်အလဟတ်တမဖြစ်တန်ရဟုထိုင်ရမှထားခဲ့သည်ကျွန်တော်ပထမကားဤရှိတဲ့ကတော့ကြည့်သည်ဘန်မာလေးရဘက်ကနည်းနည်းရှုံနေပြီးမက်ကက်ကတော်တော်ချိန်နေသည်စတီယာရင်ရှိတဲ့ကကော်သားမှန်မှာကွဲအဲ့ကြီးမွားကအေးရေထာနေသည်ထို့နောက်ကျွန်တော်သည်ကားကိုယ်ရဲ့နဘေးသို့လျှောက်ခဲ့ကအတွင်းဘက်ကို၎င်းအပြင်ဘက်ကို၎င်းခေါင်းငုံကြည့်လိုက်စောင်းကြည့်လိုက်ပြုသည်စင်စစ်ကျွန်တော်သည်ကားကိုဘာမှနားလည်သူမဟုတ်ပါကိုလူကခိုင်းစေရသောဤကားနှင့်ပတ်သက်သောဝိတုတပုတ်များသူကပြောပြလိမ့်မည်လို့ဟုတွေးမိခြင်းဖြစ်ပါသည်သို့တော့ဤသို့မဟုတ်ပါကြီးမကြာမီ၌ဖုံသုံးနေသောဒရိုက်ဘာကျွန်တော်အနီးသို့ရောက်လာကဤကားကုန်ပုတ်ကိုဖော်ထုတ်ပါသည်ကားကမျက်မြင်သာစိတ်ပြက်စရာဗျဆက်ကြတော့တဲစိတ်ချရတယ်ဗျခကြီးမိုင်ကဘာမှမောင်းရသေးတာမဟုတ်ဘူးကျွန်တော်အုံနာကရမ်းလွန်းလို့ဗျမူးရင်သူကိုယ်တိုင်မောင်းကျင်တယ်ရှေ့ရဘန်မာနဲ့မက်ကက်ကသူတိုက်ထားတာပေါ့ဗျကျွန်တော်ကဘာရည်လို့မဟုတ်သူနဲ့စကားအလျင်ဆက်မိရန်ဒါနဲ့ဟောရီရှေ့ရမန်ကကွဲကျင်နေပြီးအေးရထနေတာကောမောင်းလာတော့ရှေ့ရခဲနဲ့ထုလို့လားဘယ်ဟုတ်မလဲဗျကြည်စမ်းဗျတနေ့ဘကူကပြန်လာမှာဓမြတွေကဟေ့ရက်ဆိုပြီးပြစ်လိုက်တာကျွန်တော်ကလည်းမရက်ဘူးအတင်းစော်တင်တာပေါ့ဟာနှစ်ထင်သားနှစ်ရက်နာကြည်စံနေရွှီးကနေရွှီးကနေဖြတ်သွားတာပဲကားဆက်ကကောင်းလို့သာကျွန်တော်တို့အသက်ချမ်းသာရခဲ့တာဗျလို့မဟုတ်ရင်ပါလာတဲ့ပစ္စည်းလေးကုန်ဦးမယ်လူတွေလည်းမာလကွိကုန်ဦးမယ်ကျွန်တော်ဖြင့်ဟောရီကဂျေစုကိုဘယ်တော့မှမမေ့ဘူးအခုအုံနာကရောင်းကျင်နေပြောတော့ကျွန်တော်အမျိုးမျိုးဖြတ်တယ်ဗျမရဘူးဝယ်မဲ့လူကလည်းသူပြောမယ်စီပြီးမှာပဲဘာကြောင့်လဲဆိုတော့ဆက်ကောင်းမှန်တိနေတာပဲဒီကောင်းမှနည်းနည်းပါးပါးတိုက်ရခိုက်ရရှိနေတာတော့ဘာရေးလဲဗျအခုပြန်ပြင်လိုက်ရင်ရတာပဲအမှန်ကဗျကျွန်တော်တို့အုံနာကဒီကောင်းကိုရောင်းပြဖို့မကောင်းဘူးသူတို့ကိုအကျိုးပေးတဲ့ကားဗျဘယ်နဲ့ဗျဒီကောင်းဝင်မှသူတို့ဖြစ်လိုက်တဲ့စီဝါပြောမနေပါနဲ့တော့ကဲအခုစီဝါလေးရတက်တော့ဒီကောင်းကိုပြစ်ပြီးအသိစီးကျင်တဲ့လူတွေများဘလောက်ခက်တယ်လဲကို့အကျိုးပေးတဲ့ပစ္စည်းဆိုရင်ထားဝစဉ်ထားရမယ်မဟုတ်လား။နောင်ကြီးလည်းတိမာပေါ့။ပိုင်ရှင်ကိုအကျိုးပေးတဲ့ပစ္စည်းအကျိုးပြက်စေတဲ့ပစ္စည်းရှိတယ်ဆိုတာ။ဤအချိန်၌ကျွန်တော်သူစကားကိုဖမ်းမိကခမားလူကဒီကားကနောက်ဝယ်တဲ့လူလဲစီးဝါတက်အောင်မယ်ဆိုပါတော့။သူ့အမူအရာကအခိုင်အမာပဲ။ဟုတ်တယ်ဗျ။ကျွန်တော်ပြောရဲတယ်။လက်ထဲကြာကြာမကင်ချင်နေအောင်ဗျာ။ဟောဒီပုံပြက်နေရာလေးတွေနည်းနည်းပြင်ပြီးရအောင်။3-4000ကတော့ချက်ချင်းကိုမြတ်ရတယ်။ဟာဒီလောက်ပဲသေးကြသလား။ကျွန်တော်အာမခံရေးတယ်ဗျကျွန်တော်ကငယ်လေးကတည်းကဒရိုက်ဘာဘဝနဲ့ဟော်ရီမော်တော်ကားနဲ့ပင်မှာကျင်လည်လာခဲ့တာဗျကျွန်တော်ဒီပြုံးစီစီနဲ့သူ့ကိုကြည့်ပြီးနောက်တိုက်သေးသူပြန်ဝင်လာခဲ့လေသည်ကျွန်တော်မိတ်ဆွေကကိုကျော်နဲ့စကားပြောနေရမှပြုံးလိုက်ကဘယ်နဲ့လဲကိုလူဒရိုက်ဘာဘာတွေပြောလိုက်တယ်လေကျွန်တော်ကမြည်တို့မြထူးခြားဟန်မပြပဲမျက်နှာထားသာရှင်လိုက်ပြီးခမ ्या ကဒရိုက်ဘာကိုကျွန်တော်ဟာကားဝယ်မဲ့လူလို့ပြောခဲ့တာကိုဒရိုက်ဘာကယုံလို့ကျွန်တော်ဝမ်းသာပါတယ်ဗျဟမ်ကိုကျော်ဒီမှာကြည်စမ်းကျွန်တော်ကစတူဒီဘေကာဝယ်စည်းနိုင်မယ့်အင်္ဂါယုံမျိုးပေါ်နေပြီဗျကျွန်တော်ကအမူအရာလုပ်ပြသည်၌ထိုမိတ်ဆွေကဗာလဲဒရိုက်ဘာကကိုပြောခဲ့တဲ့စကားကိုမောင်ရင်ကိုပြန်ပြောလို့လားမပြောပါဘူးဗျ तू မပြောပြီမယ်ကျွန်တော်ကသိရဲ့ဗျစင်စစ်ကျွန်တော်မိတ်ဆွေဒီ तू ခိုင်းသည့်အတိုင်းမော်တော်ကားကိုသွားကြည့်ဒရိုက်ဘာပြောလိုက်သည့်စကားကိုသူ့ကိုပြန်ပြောဗျဤအခါ၌ तू ကဒရိုက်ဘာကမောင်ရင်ကိုဒီစကားတွေဘာကြောင့်ပြောတယ်လဲသိလားကိုကမောင်ရင်ဟာကားဝယ်မဲ့သူလို့ပြောခဲ့လို့ဆရာကြီးသူ့အုံနာကဒီကားကိုရောင်းချင်နေတာနန်းနန်းတဲလို့ဝယ်မဲ့သူကမရှိ
အဲဒီကကောင်းကြောင်သူပြောနေတာတွေဟာစန့်ကျင်ဘက်ကြီးပဲမှတ်ရမဲမောင်ရဲဟူ၍လောကီတင်ငန်းစာကိုပေးလို့၍ဖြစ်သည်။သို့တော့ကျွန်တော်ဒီအီးမြမကတော့တင်ငန်းစာများကိုလွန်ခဲ့သောကျွန်တော်ဘဝတက္ကသိုလ်မှာစီပူးခဲ့ပြီးဖြစ်ကြောင်းကျွန်တော်မိတ်ဆွေမသိခဲ့လေ။ထောင်900လေးစနှစ်ခုဂျပန်ခေတ်ပူပြင်းလာသောမက်လာအတွင်တနေ့တော်မွန်လွယ်တနအိုင်ခန်းအချိန်တွင်ကမာယုကတဲ့နှင့်မျက်နှာချင်းဆိုင်လ
င်းသားအပြိုင်းသားနှင့်ကိုကကျုံလိုက်ပွားလိုက်နေုံမကတကောင်လုံးမှာဝင်းတဲ့ထွက်တဲ့နှင့်ရှည်တိုးနောက်ရင်ရိမ့်လျက်ပင်ရှိသည်နှာခေါင်းနှစ်ပေါက်လည်းအစွမ်းကုန်ပွားကုန်၏ဗဇမအမြုပ်တို့လည်းစီကြ၏ပောင်ရန်ကွာကြားမှချွေးမြုပ်တို့လည်းဆက်ဆက်ယူ၏ကိုတွင်လည်းချွေးထက်၏စင်စစ်ကျွန်တော်မြင်းကလေးအမောယောကဆွဲကန်နေသည်မှာကျွန်တော်ကအတိညာဉ်ကင်းမဲ့စွာမညာမတာခိုင်းခြင်းကြောင့်ဖြစ်၏ကျွန်တော်မညာမတာခိုင်းရခြင်းမှာကျွန်တော်ရောက်ခမမျက်နှာရအောင်သာဖြစ်၏ရောက်ခမမျက်နှာရအောင်ပြုရသည်မှာကျွန်တော်မရဘူးဘူးနွေကလေးကိုကျွန်တော်ချစ်လိုသာဖြစ်၏ရှေးစကားရှိသည်မှာမရနေစာကြောင့်သည်မှာယခုကျွန်တော်မှာတော့မြင်းသည်မှာသို့တော်ဤဒုက္ခကောင်ကလေးသည်မတည်နိုင်ပါကြီးကျွန်တော်တို့ဗမာစကားနှင့်ပြောရလျင်ရှိကဝေကြွေးကြောင့်ပင်ထင်သည်ကျွန်တော်ခိုင်းသမျှကိုဘယ်တော့မှမငင်ခိုချင်းကတ်ချင်းမရှိလေးဘက်မပြေးနိုင်လျင်တလန်းချင်းဆွေ၏ကိုမြင်မပြေးနိုင်မှန်းသိလျက်အမြန်ရောက်စီခြင်းသောခရီးသည်ဤမျက်နှာသာရအောင်ကျွန်တော်ကသူ့ကိုကြာပွန်းနှင့်ရိုက်တော်လဲသူသည်ကျွန်တော်ကိုရံပြူခြင်းမရှိအချို့မြင်းဆိုလျင်သူတို့မပြေးနိုင်မဲရိုက်ခဲ့တော်ပြန်ရေးကန်ကြောက်တတ်၏ကျွန်တော်မြင်းကလေးကသဘောကောင်းလာပါသည်ကျွန်တော်သည်ចောင်းသားဘဝမှရောက်ခမဆန္ဒအရာမြင်လေမောင်ရတော့မိဖြစ်တော့ခါအဆမှုစိတ်ကောင်းသဘောကောင်းမြင်ရမှဖြစ်မှာဆိုသည့်အတိုင်းနားလေသူ၏အကူအညီဖြင့်ကျွန်တော်သူ့ကိုရာခဲ့လေသည်လှေရောမြင်းမှာလေးရာချက်ပေးရသည်မြင်းကလေးမှာဘာမှအပြစ်ဆိုစရာမရှိမဲမဲပူပူဝါဝါနှင့်ဂင်တူတူအတူကလေးဖြစ်သည်သူ့ကိုကျွန်တော်ကနှက်ကြုံဟုနာမည်ပေးထားသည်စိတ်သဘောအင်မတန်ကောင်းလာသည်မောင်းသွားထားနေအတက်အဖြုတ်လဲလွယ်ကူလာသည်အကောင်နှင်းစာလျင်လဲသူချေမခေလေးပဲကွယ်သည်ကျဲသည်မာလဲမာကြော်လာသည်သို့တော်ဒီကောင်ဘလောက်ပဲမာမာအဘယ်မျှချီကောင်းကောင်းကျွန်တော်ရောက်ခမမျက်နှာသာရအောင်မိမကိုချစ်တဲ့စိတ်နဲ့ဇုတ်ဖီကြိတ်လိုက်တော့ငနေမျိုးကျွန်တော်လက်ထဲမှာလေးလာပဲကြာပါလိမ့်မည်အမောယောကရတော့တာပေါ့မရပဲခံနိုင်ပါမလားစဉ်းစားကြည့်ပါဦးတော့ကျွန်တော်ကမြင်းကိုမကြည့်ပတ်စံကြည့်ရသေးတာမောင်းသည်ဤစဉ်ကကြည့်မြင်နိုင်စမ်းကြောင်းမှအသိကြီးစေးကိုတမန်မြင်းတကောင်ကိုအသွားပြန်နှစ်ခေါက်ပေါင်းလေးကြီးများပြေးစီရာလူ9ယောက်6ယောက်လောက်တင်သည်ဖြစ်၍နေထွက်မှာ5ချက်6ချက်ရမှာကဲ့ဤကျွန်တော်သည်ဤများသောနေထွက်မရမချင်းဘယ်တော့မှအိမ်ပြန်မဖြုတ်ချေမနေ့9နာရီ6နာရီတွင်ထွက်ခဲ၍နေထွက်မကဲ့သေးဘူးဆိုပါကနာရီပြန်တစ်ချက်နှစ်ချက်အထိမောင်းဤစင်စစ်မြင်းတကောင်ကို9နာရီအလွန်ဆုံး6နာရီထွက်ပို့၍ရထားထဲမှာမထားသင့်ချေထိုစဉ်၌ကျွန်တော်ကဒါကိုဘာနားလဲဦးမလဲဗျမြင်းကိုနွားလိုအောင်မိခဲ့သည်ကျွန်တော်ဖေကလဲသမားကျွန်တော်ဒီနွားနဲ့ကြီးခဲ့ရသည်ဖြစ်၍နွားတို့မြည်သည်လဲကိုတနေလုံးမောင်းနိုင်သည်မြင်းကပြေးရတာနွားကတဖြည်းဖြည်းသွားရတာဟုမစင်စားမြင်းလည်းထို့အတူဖြစ်လိမ့်မည်ဟုယူဆကာတခါတရံ၁၇နာရီထိုးနေပြီတိမ်ကြီးစေးမှာအိတ်ထဲငွေ၃ချပ်သာရသည်သည်အပြန်လူလဲရှားပါနေပြီဤအခါမျိုးရေကူးကန်ဘက်ကို၃ချပ်နှင့်လာငါးပါကကျွန်တော်ကလိုက်လေသည်ဒီတော့နာယီပြန်တစ်ချက်နှစ်ချက်မှအိမ်ပြန်ဖြုတ်နိုင်တော့ဤမြင်းကဖက်ဖက်မော်လီပြီလူကတော့နေထွက်ကြရွေးပျော်လို့ရွှင်လို့ရောက်ခမကိုငွေရပြီးမယားကိုဖက်နိုင်လေသည်ဤနေရာ၌ပြောထားရအောင်မည်ကျွန်တော်ရောက်ခမသည်ကာပြားဆိုသောအမျိုးသမီးဖြစ်၍အနောက်နိုင်ငံတောက်ကျင်အတိုင်းမိမကိုအသွားတစ်ခါအပြန်တစ်ခါရောက်ဖရှိမဆောင်နိုင်ရသည်မှာအင်မတန်မှလျော်ကန်တင်းမြတ်သောအလုပ်ကြီးဖြစ်နေပေသည်ကျွန်တော်မိမကိုဖက်နှံပြီးမြင်းဆောင်နဲ့ပြန်ဆင်းခဲ့တော့အခါ၌မြင်းကလေးမှာမောလွန်လာ၍မြေပြင်တွင်ခြေကားရလက်ကားရလဲလျောင်းကဖုတ်လိုက်ဖုတ်လိုက်နှင့်နေရသည်ဤအရာကိုကျွန်တော်အိမ်သားများကဘာပြောကြသနည်းအေးပေါ့ကွယ်အလုတ်ကပြန်လာတော့ခဏတုံးလုံးပက်လက်လဲတာပေါ့အလုတ်သမားလူအဖို့မှန်မိတာမြင်းအဖို့လုံးဝမတင့်လျော်သောစကားစင်စစ်ရထားမှဖြုတ်သောမြင်းတို့သည်ဇောင်းထဲရောက်လျင်ရောက်ချင်းအစာတောင်းရမည်စက်ခွက်ကိုနှက်ခမ်းနှင့်ပို့ရမည်ထိုးလံပြရမည်လူကတော်တော်နှင့်မပေးလျင်ဟီရမည်ခြေဆောင်ခြင်းခွာပေါချင်းပြုရမည်တို့မှကျမ်းမာခြင်းနှင့်ညီညွတ်တော်မည်ယခုကျွန်တော်မြင့်နေကြုပ်ကလေးကအစာတောင်းဖို့နေနေသာစီပိုင်းနဲ့အသင့်ပြင်ပြီးသည့်တိုင်သူစာလွန်လာတော်လဲတော်တော်နှင့်ထမစားနိုင်ရှာ
အမောပြည်လောင်မှထ၍လွေပါတော့၏မြင်းတို့မြည်သည်ကိုကိုမြည်မှလဲ၍မအိပ်အပ်ဟုဆိုကြသည်သို့သောပင်မန်းလာသောယထာမြင်းတို့ကကလက်သေးကလက်မောပင်အိပ်ကြပါသည်ဤစဉ်ကကျွန်တော်နှစ်ချုပ်ကလေးမှမူနက်နက်လေးနာရီသူ့ကိုအစာဖြော်ကျွေးသောအခါ၌လက်နှင့်ရိုက်၍ပင်နှိုးရပါသည်ဤမှသူငါအလုတ်သွားရအောင်မှာပါကလားတိရလီတကားသူထားစားလေ၏၅နာရီခွဲ၆နာရီ၌အစာကုန်သည်ဤအခါ၌သူနှင့်ကျွန်တော်သည်ကျွန်တော်မိမတက်ရောက်ခမတက်ရောက်ခမဤအမေဤတက်ရောက်ဖသုံးပေါင်း၆ဦးသောလူတရဝါတို့ကိုလှုပ်ကြွေးရန်လှဲတက်၍ထွက်ခွေရပြန်တော်၏ထိုစဉ်အခါဝယ်ကျွန်တော်သည်မြင်းလဲမောင်းသမားတို့၏ရှိမှရဲစရာဖြစ်နေလေသည်အကြောင်းမှာကျွန်တော်သည်မြင်းလဲမောင်းနေရတော်လဲចောင်းသားစိတ်မပြောင်းចောင်းသားဝေစားများလည်းရှိနေ၍လှလာပါပါဝေ၏မျက်နှာကိုပေါင်းနာပင်တားလိုက်သည်သည်ဒါကိုသူတို့မြင်လျင်မျက်စိစပမွေးစုကြသည်လှောင်ကြပြောင်ကြသည်ចောင်းသားဟိမြင်းသက်ထွက်လာပြီကျွန်တော်ကြားပါသည်သို့တော်ဘာမှပြန်မပြောဝင်အကြောင်းမှာဤအခါ၌ကျွန်တော်သည်သူတို့နှင့်ရံမဖြစ်ဝင့်သေးကြတကားကျွန်တော်အချိန်မတော်၁၂နာရီကျော်မြင်းပြန်ဖြုတ်လာတော့အခါ၌လဲသူတို့မှညမြင်းပင်ထွက်နေကြပြီဖြစ်၍ကျွန်တော်ကိုမြင်လျင်ចောင်းသားမြင်းသက်ပြီးပြန်လာပေဒီနေ့ဘလောက်ဖိုးများတက်ခဲ့လဲမသိဘူးအခြားတယောက်ကမြင်းမျက်နှာထက်ရောက်ခမမျက်နှာကြည့်ရတာကွာဘယ်တဆယ်ထက်အောင်မလဲစင်စစ်ကျွန်တော်မှသူတို့ကဲ့သို့ပင်မြင်းတကောင်အတွက်၅ချက်၆ချက်ထက်ပိုမရပါသို့တော့အချိန်ပိုကြာ၍မြင်းပိုပင်မမှုမှာကျွန်တော်ဤမြင်းလဲမောင်းမကျွမ်းကျင်သေးခြင်းကြောင့်အတွက်သာဖြစ်ပါသည်မောင်းပုံမောင်းဤဈေးတောင်းပုံတောင်းဤဆရာလည်းမရှိကြည်ဥပမာဆိုသောမြင်းလဲကိုအော်ရာလာ၅အံဘလောက်ဝေးသနည်းအပြန်လူရမည်ခရီးလောအသွားအပြန်ဆိုအံအချိန်ဘလောက်ကြာမည်နီတင်မိကုံအလေးပေါ်ကိုမေကဈေးတောင်းရသည်ကျွန်တော်ကထိုအချိန်၌ဓာရီကိုမသိကို့အိတ်ထဲရာပြီးပတ်ဆက်နှင့်နေရွက်ကြိုက်ဖို့သာချိန်စားတွက်တက်လေသည်တခါတရံ၌တွားရမည်ခရီးသည်ဘယ်စီနေမှန်းပေမသိနှားသူဤငါလမ်းပြပါမယ်ကွာဆိုစကားနှင့်ပင်ပါသွားလေသည်သူတို့တမယိုးကြမြင်းလေသမားများကဤအမားမျိုးမတွေ့ရတတ်ချေအကြောင်းမှာသူတို့သည်စပယာဘွားမှဒရိုက်ဘာဖြစ်သူကူပြောင်းကြ၏ယခုကျွန်တော်ကရောက်ခမဤအရေးပေါ်ဆန္ဒဖြင့်ဓာတ်ရိုက်ခံအပ်ခြင်းခံရသူဖြစ်သည်သူတို့ကျွန်တော်ကိုမြင်းတက်ထွက်ပြီးမြင်းတက်ထွက်ပြီးပြန်လာပြီးဆိုစကားမှလည်းမမှားပါခြင်းစင်စစ်ကျွန်တော်သည်နေ့စဉ်ပင်မြင်းကိုတတ်နေခြင်းဖြစ်ပါသည်ယခုကျွန်တော်မြင်းနှက်ကြုတ်ကလေးမှာကျွန်တော်လက်ထဲရောက်တာလီလာကြာများစား၍မနေ့အိမ်ကထွက်လာစဉ်သာလေးဘက်ပြေးနိုင်၍ပြန်ဖြုတ်ချိန်ကနွားသွားတလန်းခြင်းများသာဖြစ်တော်သည်ရှင်ခါ၌ဟိုငနေများပူပြီးလောင်၍ပြောင်၍ကောင်းကြတော်သည်၎င်းတို့ဘက်မှကျွန်တော်မြင်းကိုအချောင်ယူရန်အကြံထုတ်နေကြသူများကောမရှိဘူးထင်ပါသလားယခုအစမှဖော်ပြခဲ့သည့်အတိုင်းကမာယော့ဂတ်တန်နှင့်မင်းနှချင်းဆိုင်လက်ဖက်ရည်ဆိုင်ရှိကိုကိုပင်ရိုက်၌ကျွန်တော်မြင်းတို့ကလေးသည်ဖို့ထိုးလျက်ရှိနေသည်ဆိုသောချိန်တွင်ကျွန်တော်မှလက်ဖက်ရည်ဆိုင်၌ထိုင်ကာကိုမြင်းကိုကြည့်၍လွန်စာမှစိတ်ပြက်လက်ပြက်ရှိပါသည်ရောက်ခမလက်ထဲအပ်ဖို့ယနေ့ဤတော်ကားခိုက်ပါပြီ။ငါမှုများပင်ပုံနေ၍ကျွန်တော်ယခုတမတ်တန်လက်ဖက်ရည်တစ်ခွက်ပင်တောက်လျက်ရှိနေပါသည်။သို့သောအိမ်ပြန်အဖြုတ်စမ်းချောင်းထိတ်ကမြင်းလဲကိတ်အဖြတ်၌တလန်ချင်းသွားနေသောကျွန်တော်မြင်းကိုကြည့်ကဟိုလူများကလောင်ကြပြောင်ကြပေုံမည်။ဤအခါ၌သူတို့ရှိမှသူတို့အတန်မြန်မြန်မကြားရအောင်မြင်းကိုခဏကလေးဖြစ်ဖြစ်လေးဘက်ပြေးရန်ဇက်ကျိုးဆောင်၍ကြောကိုကျိတ်လုံးဘူးနှင့်ထူရအောင်မည်။ကဲဒီကနေ့ပြီးပါပြီတဲ့။နောက်တနေ့ကိုမနေ့စောစောမှာလူခေါ်တဲ့နေရာကိုရန်ရန်ကုန်ရန်ကုန်လို့ဩလေးယောက်လောက်ရတော့နောက်တယောက်လူတယောက်လူလို့ဩအဲလူပြေတော်ထွက်ယခုသမရအိမ်တော်ဂုံအတက်ရောက်တော့မြင်းကတလန်ကျင်တယ်ခကြီးအလင်လိုတဲ့လူကစိတ်ပြဲဟေးမြ мян မောင်းกว่าလို့ပြောဒီတော့ကျွန်တော်ဒီမြင်းကလေးဝမ်းပိုက်ကိုကြာဖို့နေရရအဲ့ဒီအခါတနာရတဲ့လူကအမလီမရိုက်ပါနဲ့မလုပ်ပါနဲ့တောင်းမယ်ကဲဒီတော့ကျွန်တော်ဘသူအလိုလိုက်ရမှာလဲဘသူဆန္ဒကိုဖြည့်စည်ရမလဲကျွန်တော်မြင်ကလေးကျွန်တော်မရိုက်ချင်တာလဲအမှန်ပဲဗျသူတို့ဆန္ဒလွန်ဆန်လို့ရောနောက်ထပ်ကျွန်တော်လည်းမစည်းရဲနေမှာလဲဆိုရသေးတယ်ခေါင်းတဲ့တွေတိုင်းဤနည်းနှစ်ကြီးဖြည့်ရသည်ဒုတိယခောက်တွင်ကမြည်ပြင်းအညီမှာပင်ဤတို့ကြုံရပါသည်မြင်းကမောလဲမောအားလဲနေနေပြီကိုဗျအဲနှကြုံနှကြုံမင်းနဲ့ငါနဲ့တော့မဖြစ်တော့ပြီအင်းကရောက်ခမကိုပြောပြသည်ဒါဖြင့်မြင်းတက်လဲရအောင်ဒီမြင်းကလေးကိုရောင်းဖို့ဘယ်လောက်ရရင်ရောင်းမလဲတို့မြင်းနဲ့လဲကို200စီထားပြီးဝယ်ရတာအရင်မရတော့20အစိတ်ထဲတော့မလျှော့နိုင်ဘူးသို့တော့နှက်ကြုတ်ကို100ပြည့်အောင်ပေးသူပဲမရှိကြီး
ဓာတော်တို့လူတဲ့မှုဘာမှနားမလဲဘူးဆိုပြီးတမင်နှိမ်နာကွာမတရားစင်းနေတော့မရောင်းနိုင်ဘူးဖြစ်တယ်လို့ပဲမောင်းဒီပြင်းမြင်းလို့ပဲတနေ့၅ချက်၆ချက်လည်းရသားပဲမြင်းကောင်းတော့ဘာထူးမှမဟုတ်လို့လေဤကကျွန်တော်ရောက်ခမမဟာပညာကျော်ဂျူနီယာအလောင်းလျာဤဩဝါဒဖြစ်ပါသည်သူစကားသည်ငွေရတာချင်းမထူးပုံပြောတာမှန်ပါသည်သို့တော့ဒီကအကောင်ဒီလိုငွေရအောင်ဘယ်ပုံကဘယ်ပုံမောင်းရပါသနည်းရင်းတို့လျင်ကျွန်တော်ဒီကမာရွတ်လက်ဖက်ဆိုင်၌ထိုင်ကတွေးတော်ငေးမောနေစဉ်ခွာတန်နာတန်ပြင်းပြင်းနှင့်မြင်းလေတစည်းဆိုင်ရှိတွင်ဖြတ်မောင်းသွားရမြင်ရပြီးထိုလဲပေါ်မှာမြင်းသမားတယောက်ခုန်ချ၍ကျွန်တော်စီတို့ဝင်လာကဟေ့ကြောင့်သာငါ့ကိုလက်ဖက်ရည်တိုက်ဆန်းကွာဟုဆိုရင်ကျွန်တော်စပွဲမှာလာထိုင်ထိုသူနေ့ကျွန်တော်သည်ဗဟန်းကဖြစ်သူတို့သည်ကျွန်တော်ကိုចောင်းသားဟုခေါ်ကြသည်ကျွန်တော်သူအတွက်လက်ဖက်ရည်မာပြီးတော့အခါ၌ဟေ့ကြောင့်သာမင်းစိတ်ကူးမလဲနဲ့ကွာမင်းငါခင်လို့ပြောတာမင်းလှဲကောင်းမြင်းကောင်းကင်တာမြင်ကျင်နေကွာမင်းယုံမင်းရည်နဲ့ဒီနွားလိုမြင်းကိုမောင်းနေရတာမရှက်ဘူးလားကွာဟိုမြင်းကမင်းခုနကမြင်လိုက်တဲ့အတိုင်းပဲစွဲစက်နဲ့မောင်းရတာเออไส้กะท่านတော့အထွက်ကလေးနည်းနည်းတွန်းပေးရတာတခုပဲဒါလည်းနောက်ကျင်သားရသွားရင်မလိုပါဘူးကွာမြင်းကအခုမှလှဲတဲ့သွင်းကစားရှိသေးတယ်ဒီမြင်းမျိုးမှာကင်လို့ကောင်းတာကွာမင်းမြင်ကတော့ခြေကုန်လက်ပန်းကြပြီးလှဲတဲ့လဲရှိလာပြီဒီတော့မင်းငွေတရားမြင်မနေနဲ့ကွာဟိုကောင်စိတ်ယူထားတော့လဲသာပြစ်လိုက်အเจ้าမှာသူဒီခုနကဆိုင်ရှိကဖြတ်မောင်းသွားတော့မြင်းနဲ့ကျွန်တော်မြင်းကိုငွေတရားအလိုက်ပေး၍လဲရန်ပြောလဲစားစကားရှိပါသည်ကျွန်တော်လည်းထိုမြင်းချီကိုကြိုက်သည်အလုံးအယက်အသွေးမွေလည်းကျွန်တော်မြင်ထက်သာသည်ထို့ကြောင့်ကျွန်တော်စိတ်တွင်ငွေတရားအလိုက်ပေးဖို့မနာဟုယူဆသည်သို့တော့အကြောင်းအကျိုးဆင်ခြင်းကားဖြင့်ကဲခမားပြောတာဒီမှန်ပြီသားဒီတော့ဟိုလူကသူမြင်းကောင်းစွန်ပြီးကျွန်တော်မြင်းကိုဘာလုပ်ဖို့လိုချင်တာလဲတော့မင်းမြင်းကိုမဟုတ်ဘူးဟေငွေတရားလိုချင်လို့သိရလား तू ကငွေတရား300ရင်ပြီးရော तू အိမ်ကိုလိမ့်မယ်သူမြင်းကအနီရောင်မဟုတ်လားဒီအနီအောင်နဲ့သူနဲ့မတည့်ဘူး။နှက်ကဟောတဲ့ဘာညာနဲ့သူဘာသာကြီးကိုဖြီးမယ်ကွာ။သူ့မိဘကချမ်းသာတယ်။သူထင်ရလောက်နေတာပဲ။နောက်မင်းမြင်သူ့လက်ထက်ရောက်တော့သူမောင်းကျင်မောင်းမယ်မမောင်းကျင်ပြစ်ထားမယ်ကွာ။ဒီကောင်ကလူစိုးလူပေးကွာ။သူ့အဖေကိုနောက်ထပ်အစ်တတကောင်ဝယ်ပေးလို့ပြောချင်ပြောမယ်ကွာ။ဒီတော့မင်းသူ့အရေးကိုဘာမှအတွက်မနေနဲ့။မင်းလက်ထက်မြင်းကောင်းရဖို့သာစိတ်ကူးကွာ။သူနဲ့ငါနဲ့ခင်မင်ပေမဲ့သူ့အဖေကြီးနဲ့ငါနဲ့မျက်နှာကြောမတည့်ဘူးကွာ။ရှင်းရှင်းပြောမယ်ကွာ။ငနေဤသူသားအတွက်နဲ့ကြောက်ကြတာမြင်ချင်းတယ်အဲ့ဒါမင်းငါအမနန်ခင်လို့ပြောတာပဲအခုမင်းတိုက်တဲ့လက်ဖက်ရည်တောက်တာအစိပ်ပင်ဖြစ်ရပါစေရဲ့ကွာဤအချိန်၌ကျွန်တော်မှာဤလူသားမျိုးနဲ့ပထမအချိန်ဆက်တရားချင်းဖြစ်၍သူ့ကိုဘိုးဘိုးအောင်ဟုပင်အောင်မေသွားလေသည်မုံစားပါအောင်ဗျဒါနဲ့သူကတရားမလျှော့ဦးလေလားဗျဟာဒါတော့မပြောနဲ့ခုနငါမင်းမြင်လို့စင်းမဲ့လောက်တာတော့ तू ကခက်အင်းကွာဒါကြောင့် तू မရဖက်ရှေ့ဆက်မောင်းပြေးရ150အလိုက်ပေးမယ်မြင်းတဲ့ကောင်တွေ့ထားပြန်ပြီဆိုလားဘာလားကွာဒီကောင်စိတ်ကယူလို့ပဲခုတွေ့ခုပြောခုလိုက်မှဖြစ်တာဒီတော့မင်းငါနေမနေစေချင်ဘူးဒီနေ့ပဲဖြစ်အောင်လိုက်စေချင်တယ်မမြန်လုံးဘူးလားဗျကျွန်တော်ကသူမြင်းမောင်းကြည့်ချင်သေးတယ်အားဒါဆိုလားလီကွာအခုလိုက်မောင်းကြည့်ပါလားဒီကောင်လည်းကမာယိုဈေးဘက်မှာရှိမှာပဲလက်ဖက်ပူရှင်ပြီး၍ကမာယိုဂိတ်ကိုလိုက်ကြတော့အခါ၌သူကကျွန်တော်လေကိုမောင်းသည်မြင်းကိုလက်ပြန်တပတ်သေတော့မလောက်စိတ်ပြက်စပွဲပြော၏ဒီမြင်းသူဖေကြီးလက်ထရောက်မှနှစ်ရက်သုံးရက်အတွင်းတော့မြင်းကျင်နေကွာဒီလူကြီးကိုငါအသိမုံနာကွာဘာကြောင့်လဲဒီလားအစာဦးကသူသမီးနဲ့ငါနဲ့ကြိုက်ကြတယ်အခုထွေးမောင်တို့ဘာသူတို့ရောက်ဖလုံးမဲ့ကောင်းတွေကပါသဘောတူကြတယ်ပေါ့ကွာဒါပေမဲ့သူတို့ဖေကြီးကငါနဲ့ခွဲပြီးဒီပြင်လူနဲ့အတင်းပေးစားတယ်ကွာဒီထဲကငါတသက်မကြီးတာဟိအန်ကျိတ်ကပင်ပြောပါသည်မကြမီနာ၏ကမာယိုဈေးဂိတ်ကိုရောက်၍ထွေးမောင်မြင်းလေးကိုမြင်တော့အခါ၌ကြီးကွာတထေးသာမြင်းတော့နေဘူးလေပြစ်ထားပြီး तू ကအိုက်စခရင်စားနေတယ်သူ့မြင်းကလည်းတိတ်သဘောကောင်းတာထားရနေတာဟုပြောရင်ကျွန်တော်တို့လဲကိုရက်လိုက်ပြီးစိုင်းထဲသူလှမ်း၍ဟေးထွေးမောင်မင်းမြင်းကခဏစမ်းမောင်းကြည့်မယ်ထွေးမောင်ဆိုသူကလည်းပမာမခန့်နဲ့မောင်းကြည့်ပါလားဗျကျွန်တော်အားထွေးမောင်မြင်းလေးပေါ်ထိုင်စီကဇက်ကျိုးကိုကင်စီပြီး तू ကလဲတံကိုတွန်းဖယ်လိုက်သည်နှင့်မြင်းကဒရဂျန်ထွက်လေသည်ကြည်လွန်သဖြင့်ဇက်ကိုပင်အတော်ဆွဲထိန်ထားရသည်သူလဲလဲနောက်မှခုန်တက်ပြီးဖြစ်နေကမြင်းဆိုတာဒီလူဟာမှမြင်းကွာမင်းဇက်ကျိုးကင်လိုက်ရုံပဲဘာမှတက်ခေါက်စရာကြာဖို့ရိုက်စရာမလိုတော့မင်းဇက်ပြားတစ်ချက်လောက်ခတ်ကြည့်လိုက်စမ်းရှူကနေထွက်သွားလိမ့်မယ်ထိန်နာထားပြီတော့ဟုတ်ပါ၏ကျွန်တော်ကျိုးကိုဇက်ပြားတစ်ချက်ချလိုက်သည်၌အတော်ပင်ချုပ်ထားရပါသည်ခွာထိုးကပြင်အာကျိုးကတင်အတပြားတိုးမဲ့မြင်းဆိုတာဒါဘောကွာသူတို့မြင်းလေသမားတွေအားပေါ်ဖြစ်၏သ
တကယ်တည်းမှာမြင်းကိုစိတ်အခက်မတင်သောအခါ၌ခွာထူးကပြင်းအာဂျူးကတင်းဟုဆိုပြီးမှငါယူမှမြင်းဟုစေတတ်ကြသည်ဒီမြင်းချင်တဲ့စိတ်တော့သဘောကျပါပြီဗျာဒါပေမဲ့အထွက်တွန်းတွန်းပေးရတာခက်တယ်ဗျဟာဒီလောက်တွန်းရတာလေးကဗာများခက်လို့လေကွာခမရတို့အဖို့မခက်ပြီမဲ့ကျွန်တော်အဖို့ကမလွယ်ဘူးဗျတွန်းပေဖို့လူတယောက်လူနေဦးမှာအောင်မယ်ဘာလို့လူမလဲကွာတယောက်ထဲနေဖြစ်ပါတယ်မှန်ငါပြမယ်ရက်လိုက်ကျွန်တော်ရက်လိုက်တော့အခါ၌သူတီရှေ့သူစင်ပြီးမြင်းဆက်ကျိုးကိုကင်ကလက်တံကိုစောက်တွန်းလိုက်၍မြင်းထွက်သွားမှလဲပေါ်နောက်ပြန်ခုန်တက်လိုက်သည်ကဲဗာများခက်လို့တော့ကွာကျွန်တော်ကအဲ့လူနောက်ပြန်ခုန်မတက်တတ်သေးဘူးဗျဟာဒါတော့မြင်းလဲသမားလုတ်တယ်ဆိုရင်တက်ရမှာပေါ့ကွာလီငါးကမကြင်ရပါဘူးကွာအလွယ်ကလေးပါသူပြောတာမှန်ပါသည်မြင်းလဲသမားတို့ဤတက်အပ်သောပညာရဲ့ဖြစ်ပါသည်ထို့ကြောင့်ကျွန်တော်လဲရန်သဘောတူလိုက်လေသည်အင်းရောက်တော့အခါ၌ရောက်ခမကြီးကိုအကျိုးကြောင်းပြောပြ၏အဲ့ဒါမနာဘူးအန်ဒီကျွန်တော်တို့မြင်းကို200ထောင်းတော့ဟိုမြင်းက300မကတန်နေထို့မြင်းမိများကောင်းပုံနဲ့ကိုထွန်းရှန်ခေါ်ဤကြားလူကအဘယ်ကြောင့်လဲရန်ဆွဲပေးပုံသူဤစားနဲ့ထွေးမောင်အဖေကြီးခွဲလိုက်ကြောင်းငယ်ကျိုးငယ်နာတွေပါထွန်းရှန်ပြောပြသည့်အတိုင်းတဲတဲပူပူဖောက်တဲချလိုက်ရကျွန်တော်ရောက်ခမမဟာပညာကျော်ဂျူနီယာအလောင်းကြီးပါသဘောကြလေသည်သို့တော်ဘယ်ကိစ္စမဆိုပဲပြုတ်ဖို့ပင်ပါဆက်ထုတ်ရန်လက်နေသူဖြစ်သည့်အတိုင်းနေပါဦးကွယ်ငွေနယ်ကြီးနဲ့လောက်ရမယ်ကိစ္စမင်းတယောက်တည်းချက်ချင်းကြီးမသွားပါနဲ့ဟိုဘက်အင်ရမောင်ဘားလာနဲ့တိုင်ပင်ကြည့်ပါမောင်ဘားလာမှာရှေ့အင်္ဂလိပ်ခေတ်ကလေးကမြင်းလယ်သမားဖြစ်သည်ကျွန်တော်တို့အိမ်သားများနဲ့လေအိမ်ဒီပါချင်းခင်မင်ရင်းနေသူဖြစ်သည်ထို့ကြောင့်ကျွန်တော်မှာရောက်ခမအာနာမလွန်ဆန်နိုင်ပဲကိုဘားလာစီတို့သွားရတော့သည်နေနေလျင်ကိုထွေးမောင်က150ကျပ်အလိုက်ပေးမိမင်းနဲ့လဲတော့မည်ဆိုသည့်အတွက်နောက်ကျသွားမှဆို၍ရင်းနေတထိတ်ထိတ်သို့တော့ကိုဘားလာကိုအကြောင်းစုံပြောပြတော့အခါ၌ကိုဘားလာသည်ကြေလောင်စွာရဲမောလေသည်အမလီကိုလူနဲ့ဗဟန်းထွန်းရှိန်နဲ့ထွေးမောင်နဲ့မှတွေ့ခဲ့တယ်လူဗျဖြစ်မှဖြစ်ရလေလက်မတင်လေးကန်ကြီးပြီလို့ပေါ့ကျွန်တော်မျက်နှာမထားတဲ့ဖြစ်ကနေပါအောင်ဗျကိုထွန်းရှန်ပြောတာတွေကမဟုတ်ဘူးလားဘယ်ကဟုတ်ရမှာလဲဗျဒီထွေးမောင်ဆိုတဲ့ကောင်ကငငယ်လေးတွေကမိပါရှိခဲ့တာမဟုတ်ဘူးဥတလုံးတစ်ကောင်ကျွဲ့ဟိုလူမြင်လဲမောင်ဒီလူမြင်လဲမောင်နဲ့ကလေးကလေးကြီးခဲ့ရတာအခုဗဟန်းမှာမြင်လဲ၃လေးစီးထောင်ထားတဲ့ကိုအောင်ဆန်ကြီးအိမ်မှာထွန်းရှန်နဲ့အတူတူမောင်းနေရတာဗျကျွန်တော်မျက်လုံးပြူပြဲကဟာဟုတ်လားဒါနဲ့အခုလဲမဲ့ပြောလိုက်တဲ့မြင်းကရောကိုအောင်ဆန်ကြီးမြင်းကျိုးမလေးပေါ့ဗျာဘယ်သူမှဝယ်မဲ့လူမရှိလို့ပြစ်ထားတာကြားလာပြီဒီနေ့တော့ကျွန်တော်တွေ့တာကောင်းပါလားမကောင်းပါဘူးဗျာခမရမကြီးတတ်လို့ပါနောက်ကားနေတယ်လဲတဲ့စုထားပြီးတွန်းပြီးလိုက်မှခမူးရှူတို့ပြေးနိုင်တာအဲ့ဒါလဲ3-4ရက်နေမှတစ်ခေါက်မောင်းနိုင်တာဗျအေးတစ်ခေါက်မောင်းပြီးရင်တော့နောက်ရက်တွေမှဆိုရင်ဇောင်းနေလဲနေရောအစာကျွေးရတော့မှမနှဲစုပြီးကျွေးရတယ်ကားတိုင်းမီလို့တင်မစစ်လွဲပြီးအကျောနာနေတာဗျခမည်းမေယောရင်မနေ့ပြန်ကတော့သူတို့ဇောင်းနဲ့အသားကလေးသွားကြည့်ပါလားပက်လက်လန်ပြီးလေးဘက်ကားနေရတွေ့လိမ့်မယ်သူတစ်ပါးကြီးလောကကို၎င်းပစ္စည်းကို၎င်းလိင်နဲ့လှည့်ပြားယူခြင်းသူဟုတရွေးတို့တွင်သူတို့၏အထိုင်လျောက်ဝင်ကန်နာညံမျိုးမျိုးရှိကြလေသည်ယခုမြင်လဲသမားထွေးမောင်နှင့်ထွန်းရှန်၏ပရိယေစင်ပုံဇက်အိမ်ဖွဲ့ပုံတို့မှာဒင်းတို့လောကဝင်ကာစားဖြစ်သောကျွန်တော်လူငတိကိုဇီကနေနေအောင်မိပေသည်ချက်တော့ရောက်ခမကြီးပတ်ဆက်ထုံနေနေမှုနဲ့ကိုဘားလာကြီးကျေးဇူးကြောင့်သာကျွန်တော်တို့ဒုက္ခိတကလေးနဲ့ချုပ်ကိုသူတို့ဒုက္ခိတမကြီးနဲ့ငွေတရာအလိုက်ပေးကမလဲလိုက်ရခြင်းဖြစ်ပေသည်ထို့သောနဲ့ချုပ်ကလေးနဲ့ကျွန်တော်တို့နောက်ဆုံးခွဲခွာလိုက်ရပုံကဝမ်းနယ်ပွေကောင်းလာပါသည်ကျွန်တော်ဤနားမလည်မှုနဲ့မိုင်မဲမှုကြောင့်ဒင်းကလေးအသက်တို့သွားသည်ကိုကျွန်တော်ဝန်ခံပါသည်ဒင်းကလေးသဘောကောင်းသလားရောက်ခမမျက်နာရအောင်ကျွန်တော်ကသူ့ကိုညှဉ်းပန်းခိုင်းစေခဲ့ယူမှန်ပါသည်သူဒီကျွန်တော်ဤအလိုသူဘယ်တော့မှမငင်ခဲ့ဘလောက်ပင်မောနေပါစေဆက်ကျိုးကိုလှုပ်၍တောက်ခေါက်လိုက်ပါကတလန်းခြင်းပဲဖြစ်ဖြစ်လေးလံသောဝင်ကိုဆွဲသွားပါသည်ဒီအတွင်းမှကျွန်တော်ကခရီးတည်းဤဆန္ဒကိုဖြည့်ရန်ကြာဘုန်းနှင့်ရွှမ်းကနေရိုက်လိုက်ပါကတတ်နိုင်သမျှကလေးပင်လေးဘက်ခုံ၍ပြေးပါသည်သည်ကျွန်တော်သူ့ကိုနိုင်ခဲ့ပါသည်ကျွန်တော်နှိပ်စက်ခဲ့ပါသည်သို့တော့ဤလောက၌ဝိပတ္တရာတို့မြည်သည်အနည်းနှင့်အမြန်သာဖြစ်လျာအခွင့်တာဒီ၌ဒိုက်ကနေဆိုက်ရောက်လာလေသည်။နတ်ကျုပ်ကလေးကိုကျွန်တော်ကနိုင်ငယ်နှိမ့်ဆက်ခဲ့တယ်လို့ကျွန်တော်ကနိုင်၍နှိမ့်ဆက်မိမြင်းကြီးတကောင်ပေါ်ပေါက်လာသည်ကလူသားနှင့်တလိမ့်ဆန်အဖို့ယုံနိုင်ပွေရာပင်ခရင်ပေလိမ့်မည်။1943ခုနှစ်နောက်ဆုံးခဲ့လေပြီ။ဤရခါ၌ကျွန်တော်ချစ်သောရောက်ခမနှင့်ကျွန်တော်ဇက်ကောင်းွယ်ကြသည်။
ကိုဝမ်းရင်နှစ်ကိုနေကြတော့အချိန်တချိန်တော့တမရ၌ကျွန်တော်ဒီမြင်းတကောင်ရောင်ပြရ၍နောက်မြင်းတကောင်ဝယ်ရန်လိုလာသည်ရင်းကာလ၌ကျွန်တော်ဒီမြင်းအကြောင်းနားလည်စာပြုပြီးဖြစ်၍ကျွန်တော်လိုချင်သောမြင်းမှာအင်္ဂါရုပ်မလားအပြေးမကျခြင်းနေပါစေလေးလေးမှန်မှန်နှင့်အခိုင်ခံရန်ခြေကောင်းလက်ကောင်းယောဂါကင်းကင်းအကောင်ကြီးကြီးအဖိုးနေနေဖြစ်သည်ထိုစဉ်ကမြင်းစည်းမှာပထမတန်းမြင်းက1500ကျပ်အထက်ဒုတိယတန်းက1200ကျပ်ပဲလေတတိယတန်းက1000ကျပ်အောင်၎င်းသုံးမျိုးနဲ့ပထမတန်းမြင်းမျိုးမှာထင်ရှားနေ၍၎င်းနားလည်သူတို့ဝင်းကျင်တွင်ရှိနေ၍၎င်းအချောင်ရရန်ခဲရင်သည်ဒုတိယတန်းမြင်းမျိုးကကြောင်ကြားကြ၌အပေါက်ကောင်နှိုက်တိုက်လျင်တတိယတန်းစီမတိမ်မရင်ကလေးနှင့်ရနိုင်သည်ဖော်ပြပါကျွန်တော်လိုချင်သောမြင်းအစားမှာဒုတိယတန်းမျိုးတွင်ပါဝင်သည်သို့သောမြင်းလေပါဝါကားစားကျွန်တော်ကလူလေကြီးလို့၍တတ္တရာရန်စီနေလိုခြင်းသည်ထို့ကြောင့်၎င်းတွက်ကိန်းအတိုင်းရှာလိုက်ရာမကြမီ၌မြင်းပွဲစားတယောက်နှင့်ပတ်သက်၍တွေ့လေသည်အဲ့ဒါမင်းလိုချင်တဲ့အစားပဲကွာအသွားအလာမှန်တယ်လေးပဲကြတယ်စိတ်သဘောကောင်းတယ်ကိုကာယကတော့မင်းမြင်တဲ့အတိုင်းပဲဆိုရင်ပွဲစားသည်မြင်းဤသွားကိုဖြဲကကြည့်အသက်က9နှစ်လောက်ပဲရှိသေးတယ်လူထွားကြီးတွေကွာနောက်တလန်းတွေအများကြီးရှိသေးတယ်မြင်းနေနေညောင်းတာကတော့ပွဲစားအတန်တိုးသွားကကျွန်တော်နာကက်လျက်ဟောရီမြင်းပိုင်ရှင်အဖိုးကြီးနဲ့တူသားကနှစ်ယောက်စလုံးအာဖြန်ကြီးပဲကွရာသမျှရှူပစ်နေတာပဲမြင်းကိုအစာကောင်းကောင်းကျွေးကြတာမဟုတ်ဘူးမင်းတို့လိုမြင်းကယူဆိုင်တဲ့လူလက်ထဲရောက်ရင်တော့50-60ရဲ့အတွင်းတသိတမွေဖြစ်လာမှာပဲအခုသူတို့လက်ထဲတော့ကြည်လေမြင်းမွေးမညက်ဖဲထားတာပဲဘယ်လောက်ကြပြီလဲအေးလေဒီလိုလူမျိုးလက်ထဲဒီလိုမို့လဲဒီစည်းနဲ့ရောင်းငယ်ပြောတာပေါ့ကွာမြင်းကြီးမှာကိုလက်အင်ကတန်ဆွမ်းပြီလေအသားချောင်ချောင်နဲ့အမွှေးရှည်ပြီးညင်တူတူဖြစ်နေ၏ပွဲစားပြောတယ်လို့ကျွန်တော်လက်ထက်ရောက်ကဘယ်သူဘယ်ပုံပြုပြင်လိုက်ရလျင်ဟုစိတ်ကူပေါ့၏ရင်းချိန်၌မြင်းကြီးသည်အစာမရှိသောသူစက်ခွက်ကိုနှုတ်သည်နှင့်ကလောက်ကလဲ့မြည်အောင်တွန်းနေရမြင်းရှင်ဖိုးကြီးရောက်လာပြီးမြင်းပါကိုလဝါးဆောင်နဲ့ရိုက်ကကမြင်းမသားကြီးစောက်စားပုတ်လိုက်တာကျွေးလို့ဝိုးလောက်တယ်မရှိဘူးနေစားတိုင်းကျွေးရရင်လူတွေငတ်ရကြီးရဲ့မှန်ဖေဆန်းအရင်တခါလဲနင်ဒီလိုအစားတောင်းတာနဲ့စီပိုင်းတလုံးကွဲပြီဟုဆိုပြီးဆက်ခွက်ကိုယူသွား၏ပွဲစားသည်ကျွန်တော်ကိုလက်တို့ပြီးအဲ့ဒါပဲကြည့်တော့ကွာဘိန်းသားများကိုရှူဖို့ပဲကိုကြည့်တာပဲအဖိုးကြီးမှာအသက်60ခန့်နံယိုအပြိုင်ပြိုင်အတော်ပင်အကျဉ်းနာတရားကင်းမဲ့မိယုံမျိုးရှိစီပိုင်းကိုအိမ်မော်ပြစ်တင်လိုက်ပြီးနောက်ဟေးငထွန်းဟုခေါ်လိုက်ရာဘာလဲပြဟုသောအောက်တိုးတိုးအတန်နှင့်အတူအသက်အစိမ့်ခန့်အယုဘိန်းဘိန်းသားလူလင်တယောက်ထွက်လာ၏အဖိုးကြီးဒီမြင်းဆောင်နဲ့လက်ညှိုးတို့ကသွားဟိုမြင်းတီးခွက်တွေပြားနေဖို့ပြစ်စံမြင်းဆောင်နဲ့ဟောင်းစော်နေရပဲမောင်ထွန်းဒီမျက်နှာကိုရှုံကအာခမားကြီးကလည်းဗျာဒီမြင်းတီးပေါက်တိုင်းသာပြားနေဖို့နေရရင်လူလည်းအားရတယ်ကိုရှိမှာမဟုတ်ဘူးအချိန်ရှိသေးရတပြန်ပြန်ပေါက်နေတာပဲဟိုအဖိုးကြီးဒီလဝါးဆောင်ရွယ်ကတဲခွေးတာငါ့မြန်ပြန်ပြောနေရသလားဆိုမှမောင်ထွန်းဒီအောင်းအောင်းညင်ညင်နဲ့မိဖို့ကပြာယူလာ၏ဤအချိန်တွင်ထမင်းအိုးတင်နေသောအမေကြီးကသူသားအားဒီလူကြီးပြန်ပြောမနေစမ်းပါနဲ့သူခိုင်းတာသာလှုပ်လိုက်စမ်းပါဟုပြောပြီးနောက်အဖိုးကြီးစီတို့လှမ်း၍ကိုတို့မောင်ထွန်းကိုမြင်းလေးတစ်ခေါက်ထွက်ပစေဦးတော့ကြုတ်ရည်ထဲပက်ဆက်ကုန်ပြီအဖိုးကြီးဒီများစွာမနှမြူဟန်နဲ့ဟာမနေ့ကမောင်းရတဲ့ပက်ဆက်ကောမြင်းစာဝယ်ရတာနဲ့ဒေါ်ဖွားစီကြည့်ပေးရတာနဲ့တောကသုံးချက်ယူတာနဲ့ငွေလေး900ရတာကုန်ပါပြီလားတော့ဤတွင်အဖိုးကြီးဒီမောင်ထွန်းပဲလှဲ့ကမင်းတမနှလုံးမောင်းတာမှာ900ထဲရသလားမောင်ထုံးကအောက်တိုးတိုးနှစ်ပင်ရန်ကုန်တစ်ခေါက်ဗဟန်းတစ်ခေါက်ဆွဲရတာအပြန်တွေမှလူမရပဲဗျဒီလောက်ရတော့မှာပေါ့ဤအချိန်၌လူတယောက်ငါမှုဖြစ်၍ဤနှစ်ခေါက်မှာလူမပြေဘူးဆိုပါကဤမြသာရနိုင်ပေသည်သို့တော်အဖိုးကြီးကမကြည်နဲ့မထုံးနင်ဘလောက်တုံးလာတယ်ဆိုတာငါမြင်ပါတယ်ရှေးမနေစမ်းမနဲ့သွားတစ်ခေါက်ထွက်မောင်းစမ်းမောင်ထုံးမနေတာတော့ပဲမြင်းတစားဘလာကိုသွားယူရင်ခမည်းတော်ပတ်ဆက်ယူခြင်းတိုင်းသာမောင်းမြင်းသေးမဗျသေးမအဖိုးကြီးဒီလဝဆောင်ရွယ်ပြန်ကတည်တည်ဟဲစကားရှိမနေစမ်းနဲ့ပွဲစားသည်ကျွန်တော်ကိုလက်တို့ကအဲ့ဒါပဲကြည်ရောကွာဒီမြင်းကြီးပိန်ရတာဘာမှအဆန်းမဟုတ်သူတို့ခိုင်းကျင်တာခိုင်းနေကြတာစင်စစ်မြင်းတကောင်ကိုမနှက်ပိုင်းခိုင်းပြီးညနေပိုင်းထပ်မခိုင်းရကြီးမနှက်မြင်းညာမြင်ထားရည်ကျွန်တော်မှာအဖိုးကြီးအိမ်သားတစုကိုတော်တော်ယုံရှာမိ၍မြင်းကြီးကိုတနာမိသည်ပွဲစားကဆက်လက်၍ဩဒါနဲ့အစင်တင်မဲကွာဒီမြင်းချင်နဲ့စိတ်တီးရအောင်မင်းမောင်ထုံးနဲ့လိုက်သွားပေါ့ကွာကျွန်တော်ဒီမောင်ထုံးမြင်းတစားဗလာတက်နေဒီကိုကြည့်နေရမှာအင်းအတော်ပဲဗျဆို၍ပွဲစားကအဖိုးကြီးစီသူလှမ်း၍ဗျိုးပါဤတို့
Kamiami the Bogo Tian, two lene like to Abiazibia. Aumeli, like Jiva, like Jiva. Mamia, the Boda Gaya Maro, Kalidian, or like Wasubi, two dao, hang at home. Perhaps in Sanjanga Lu Dimbi, a piano Sanjanga Lu and Shabi Dino. No moho in Amuya Rajin to do. Bakaya Jau Pepia be Jimmy and I like Buyara, de Naregua. Shinka Lanai, Perhaps the Yango Mui as his own see a quapilia. Sanjang Gaina Yala Lee, Majami when Perhalu Naya Yaledi. Mount Hondi, Mienza Jugu, General Baby, Duga Kae when I la lady. A piano let to do, eh? General Mienjigo the Boja Levi. Immadan the Boda Gaya Gangi, Maya di Male Lue Gulai, a lamp yale machi, Chigaro Lili Mamabi. Dodo, a Ganga Giro, a Lanja Yui, Dama Mini Germaniji. A pole nyin the Yamashi. General Ete Dwin at the Bagay. Do ya dwin, Loba Daro Etons and I, Mount Honi Labian Pildo Cardwin. Chenoga, Puezagu Leto Kogabi. Sine Nesho will Bioji Baum Yasu Dine, Puezadi may Bion Bionga. Emily, see Sho would need Nidada. La la, a pojine a may ain't a papi needless or not how maung so be. Chenogu sweat to you, to do in a chicken be de dwin. A may jiga. Don't have any shoe to long ubi need and gangigo. The yet head that's our lunet do do eh. Timmy ha jodo, below you be the lay. Nazen go lo genamyang we yan need abbe. Timmy when my cozy while I pit him hola. Negally would not download be nine. Lack out let low be nine. Tillo go you be a mean with let low be, Marley may go do. She sends a vow. Dodo, a poji got dema do than nebbe. As a galo nebbe go. Ah, Luigi, Sagadalo my pitchemo. Sagadalo piara te. Now ye do a gabo be ye ji bare go do ye. She and Timmy, you dear pony yaumla. Ashava mewa. But good than a binga, goes and bazi sent one yana mare. Jana yana indo. Jodo hori jodaji, maquena mudo so be, a may mood and bala di night. Geno wizaga geno good legoga. Gay, giant may churane, a puyava mayano upito ome. Mendi me and dizine, you meso, Yamianang which he like over. Gay, bene the boyale. Geno ma, pobiage di a dine the boja be pee. A mejiga, imia namiota dam ye jani di di. E a chain e car, genoi leshi a chini, a loga ya. But do the ding a dema be your sudo, the bomule tani yadi. Tobian le, ludoi the bawa lea, the penamioli, polo jinli piaga, pueza sana die, we tope lai lirodi. Geno puezaga, a pojin is a gabionizema, a mejiga moji chamani wimpia didi. Toto, a pojiga, lawazang yu laiga. De di mima. Yajajin Zagabioni, a women shone, Ninga Bamalu lesuma, shantre doai. Dodo, Minjigo will put that way. Daji, eh? Mimine quayaro me where Banya so being one deity. Tanaziaga gaunabai. Dodo, do a ye tear, go a ye, general bed and I mean. Imi a young way gizadwe, Duro inari, Madame Maya Chicket the law, General inari, Jishuin Jadi. General Yakama ziga, Lawe lesam yang naga. We palama ye same be, Minji ugangu, shuying we laundi. Sudan oba zagabio jadi. Shut up and you me ja, so swim me maquebe at you bivaro. Be like de a joey. A mya apie, mien de yaula duro y tons and I, de ye an abedi. Tony ma, Minji go and we to be ye chobedi. Diolu niba dan quamiago, a de le bedi. Not an in an an eye, geno di leda be to a kedi. Sanjang gay ma, Yangon lu chao yau denga, ten yi ze du lagedi. Ugi babe, jaizaya, dekau se yamalu. Dodo, abian lunga yau dengebi, Sanjang gay ma, don yau chaiwi. Jimmy nai luna yau sapo yami naiga, naneji, nyen san ni rodi. Balu mao yu mamadwa, shai lu le matre. Nau bian soga, shi le echi jagu, de bian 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 gan ni rodi. Ke, kebigo. Geno ma, an adin yama, mianaji ni yega. ช่วยดีช่วยเปล่าจีมาจ่าลาลีดีอีเซนายแต่ถ้าเมียเลยต้องมารู้สิมาอาจารย์สมยาทบบอลลาลีดีตัวรู้ลูซูจะกาดองได้ข้าจะเจ้ามาเวจ้าองได้รออาพยานี้สิเมื่อสบเทลายบีเฮสิเมื่อสบเดบียนเตโบไลจ่าดีเดเรเซียกูยังอาเซเนเรอองเกะกับเวซาลูลูเลยเมย์พ่อยังงูรองพยาไลดีเดเรเซียเอราตีตัวเรกูองเซนจีเอไม่มาหนีรีบบ่มีเนกามีเมียนทุ่งเชมิโซย์ Lemiajin chaser be eri about mulogayove. Geno ma, nada can care, a lo minche. Dodo le tre, dodo, geno bada nai mini.
Tu lu sekarang ini nampak yui, ngai ni mii ama sila tu dia juga. Hey, mimi mau mii ale tu di bila ni tembilai lagi ko? Cenau mada taro ba? Bahanga la doh le rezi ko tembilai aro di. Kedamnya aja nai, mii le damade cuci cenau si yau laga. Kamia abya, masuk zaman ni mii di mienji ma dua way lagi beli de. Di mienji ada kau kau mii aro abya. Eh ale senjang kau ibian yau biso yin, tu yin bagalui bi bema mudua ro. Tajam yang aku abian cimi naik lubang mesuhi, kena aku lebi cimi naik bagu iye mau yare. Eh, senyap biaya bisuhi no, nak dekau be mau mama tuaro. Di ni ipo tu judi kau mire. Tajam mau thono ka di minyu tadi mama me lumedi yang jei ni rabia. Yani mau dekau cuchu mau tade. Jono kita mian senza nebi, tane yang aku abian cimi naik kau nebi, yang aku abian dayeng o. Mayau ya, tuah dekau su dekau be. Eh, dekau bi bisuhi no. Tu yang biasa ni lain, lebih baik mampu dua orang. Sentajen, mienajen sura aku show mami sui. Tuh biasa tu di mienka mahu, mienna pi. Mienka di luka nai maka mienka ampi dua nai. Mienna di kami ya, tu mati nyansi. Jono tu ni nai biasa di si di. Holu le biasa aku dijang, amau pi nasi bina, siangong baku terasi ya. Cici tu melano, nau tu dah sugan ni di. Mienle sama tu leyau ka. Jabu dong lezin ni, ledan piang di le, jodoh ni bermetu. Nauzon tu macam yang lain nama, derajat biru di. Dodo hanya dua bi mete mana mesui. Jabu mas dari jangge bi, layai jaro ma mahu di ecih ni yau do kanai, piang ni tu ya lay do di. Jono belum ma cuyi cuyi meyaro. Dodo, ini piang langgu udah bi lay do kadoinga. Luka bama mama yawe, cilen je jine, mian jaro muroi. Pelak orang lalu naik kau lawat ni, tu yang si tu yau doa kahduin, sakannya tu ya bianga, si tu mesti doa biami. Sendiri ko, benda apa jenis tu tangga tu nombia, cokainga naupi betul wen doa jali di. Mereka, amali benda jenis kaya ramai kue hongo lai to amaji di le, ensi tu enten kue ni ama, layu miami maji, dodo lele luzu babi, ceno dulu ko bama tu ayu mabioroba, bioli ni le bahajang tu mini. Jono ayu pemida, terjang mienlema pobi mien deka lelajen endo suai yuadi. Tone dia kuyang jika nyesan ni dewi menesang jinai, selai di pesen mabio wani dia. Tone masa yu jono imienji dengu kaya rodi. Kau je dulu i wengana nyangoji, mesui biasen zawa. Jono menega imienji goji endo zenga. Hei kau i nyesan ini juen luri basam lehu memeh di mahula. Adai be ma mienji di salun yue tuga maju nai husu di. Sensei doga mienji di asa kang tua masa. Jono lami cengu man yue mingu wanha ni yang taga si bangu yisi tajam pi di. Tuo bi hengatu mien dei lu biang ne pengsan nan lai da hang lu. Si ga le de biang biang bang lu abe husu di di mahu bala. Mien ma si ga ye ji la di. Si xuan li jian ma li pi. Toto tu ni kang ngatuan biang ne pengdo asu gua ma. Mende mahu, jono yau kan ni ma lang ta do ye mian da pi. Tonao jono letenai mienji gu si gu ya de di. Si bodo do gu ma si xuan ga keren tang yu asa gang gang sa ba ro di. Jono pertama mian di ma takang da ji jama wa piu la ba ga alu gu ma gu ma gai lu le mi te ma di. Toto jau ma tu, tu nian su gu mu ma piao asa bu bu gu yong da si ba di. Jono ma jia ro tu sa ra gu ma na lu wen du mei sa pi la ba di. Jibah mesui, tu di acara mien dekang ini wenwen dekwen mia, memang ya di mahu je. Tapi mana tak kau suruh, ngaja caw jam mia dah ya badi. Tu sabu ka, naja si beh memang kau madi. Cina aku ma, cina rumbi dah ada susah ya badi. Ho poi ini, tu gu biasa lega thadi ma, pama awaz ya masiba. Cina lelau do, mien dah melaga, pesho bi segwe neju rodi. Tiang neji penglawi ayo. Kadi, kadama dodo kadi. Nizin ni mian, jono dugu yang muda seguni yadi. Ni baga anak labi acangnai dulu si baye. Kuyang aze biar mingu, tonya lawyan yujam lulu. Belau ye sejat lebya. Sense jono ma, nauta mienekang webuda besan si baga. Di kangji gu, nguliya mabionne, alagat de baby cemadi. Tomoho lemu gu dana lida baby cemadi. Sekuro jono ma. Tu orang orang gue mabiyui, adunne cinta ya do ajuwe bin si ni bade di. Lagang juga le adun mian mabiyai ma.
နေစဉ်ရောင်းဝယ်မှာကျွန်တော်တို့အိမ်သားစား၍မလောက်တလောက်ဤအချိန်၌ကျွန်တော်တို့မှာရင်သွေးကလေးတယောက်လည်းရှိနေပါပြီအမှန်အားဖြင့်သူသည်ကျွန်တော်ကိုငွေကြီးမြတာဒုက္ခပေးသည်ဆိုပါကလောကရင်ဆိုင်သူအဖို့ဓမ္မရာမှုကျွန်တော်ဘာမှအထွေထူပြောနေစရာမဟုတ်ပါယခုကဲ့သို့စာဖွဲ့နေစရာလည်းလိုမည်မထင်သို့တော်ကျွန်တော်သူ့ကိုမမေ့နိုင်သည်ကသူသည်ကျွန်တော်ကိုလူစင်စင်မှမြင်ဖြစ်စေ၏မြင်လေလက်တဲ့နှစ်ခုကြားမှသူ့ကိုသာကျွန်တော်ကိုယုံစေ၏ယုံရသည်မှာမြင်ကြီးတွင်ဆိုလျင်လည်းမထောင်းတာပါယခုမူကားတမဒအိမ်ဝင်ပေကရှမ်းလန်းဂုံးတက်ကြီးတွင်မြင်လဲဝင်အပြင်းနေဖြစ်ပါသည်တခုသောမနက်ခင်းတွင်ကျွန်တော်သည်စမ်းကြောင်းထိတ်မြင်လဲဂိတ်၌အခြားမြင်လဲသမားများနှင့်အတူရပ်နေစဉ်သူကဂျပန်စစ်ဗိုလ်တယောက်ကိုဖိတ်ခေါ်ပါသည်သူဖိတ်ခေါ်သည်ဟုဆိုရခြင်းမှာဤသူဖြစ်ပါသည်၎င်းစစ်ဗိုလ်ကမြင်လဲလာငါသည်၌သူ့ကိုမျက်စိကြစေပါသည်အเจ้าမှာသူမိများပင်ဝန်းနှင်းစိတ်ဓာတ်အသုံးမကျဖြစ်နေစေကောင်းမူအပြင်းပန်းရုပ်ကတခြားမြင်တွေထဲကြီးမားခန့်တည်း၏ထို့ကြောင့်မြင်းတန်တန်ရွေးချယ်နေသောမာစတာသဘောကြကား Very good hot ဟုဆို၍မြင်းမော်တက်ထိုင်ပြီးကျွန်တော်ကိုမောင်းစေ၏ဤခေတ်၌ဂျပန်မာစတာများနှင့်ဆိုလျင်ခရီးဤစီစဉ်လည်းမတီးရဇီးလဲမင်းမြန်ပြောဆိုခြင်းမရှိဘဲသူတို့သွားလို့ရတာအတင်းခိုင်းစေတတ်သည်ဖြစ်၍ကျွန်တော်မျက်လုံးပြူးပြဲကဘယ်ကိုလဲမာစတာကမာရုပ်ကိုမောင်းပါပတ်ဆက်ကောင်းကောင်းပေးပါမယ်စင်စစ်ကျွန်တော်မှာဤနေရာ၌ပတ်ဆက်တဲ့ခရီးစဉ်ကိုတည်ရန်အရေးကြီးသောကြောင့်သူ့ကိုဘယ်ကနေစပြီးဘယ်သွားမလဲမေးရဂျပန်ကလည်းကျွန်တော်စကားကောင်းကောင်းနားမလဲပဲကျွန်တော်ကိုရှာရှည်ရန်ကောခူရာဟုပြောလေသည်ကျွန်တော်မနေတာတော့ပဲသူ့လည်းညှို့ညွံ့ရကိုမောင်းရပါတော့သည်ပထမကမာယုကျိုးဆက်ထဲမှာရှော်ထွေးအချို့ကိုတင်းစီပြီးစစ်မလိုက်သူမောင်းစီသည်ရောက်လျင်ကန်းနာကူတောင်တစ်ခုထဲမှာဂုံဒီအိတ်စီးများကိုမြင်လဲအပြစ်တင်ထို့နောက်စမ်းချောင်းဘက်ပြန်မောင်းစီကျွန်တော်ရင်ထဲ၌ကဘားခရယာ6ထဲရောက်ကလေးကပင်ထိတ်ခဲပါပြီကျွန်တော်စိုးရိမ်မှုမလွယ်ပါကြီးစမ်းချောင်းထိတ်ရောက်၍မာစတာလက်ညှိုးညွန်သည့်အတိုင်းရှမ်းလန်းလက်ရဘက်သို့မြင်းဆက်ဆွဲကွေးလိုက်သောအခါ၌ငနေကြီးပြုံးငနေထူရက်လိုက်ပါတော့သည်အเจ้าမှာဤအချိန်တည်းသူ့ကိုတစ်ခေါက်မောင်းပြီးပြီဖြစ်၍သူ့တာဝန်ကျေပြီးအိမ်ပြန်ဖြုတ်ရတော့မည်သည်ခက်ပြီမာစတာဘယ်ကိုသွားမလဲဟုမေးသောအခါအလုံလန်းကစိတ်ယုံကိုဟုပြော၏အလုံလန်းနှင့်စမ်းချောင်းမှာတဲမဝေးလာပါဒါပေမဲ့ကျွန်တော်ကောင်ကြီးကခဲ့ကျွန်တော်အောက်စင်းကသူ့ကိုချော့ရွေတွန်သည်သို့တော်ယာယူလာဤတွင်အခြားမြင်းလဲသမားများကမြင်မကောင်းရှုမကောင်းဖြစ်နေသည်နှင့်ចောင်းသားချောက်ကြနေပေဟူဆိုကသုံးလေးယောက်ဝိုင်းလာပြီးကျွန်တော်ကိုလဲပေါ်တက်ထိုင်စီ၍ကြာဖို့သုံးလေးစင်းနှင့်အပြင်းထန်နှစ်ဖက်ညက်ပေးလိုက်ကြရာငနေသားကြီးမနေတာတော့ပဲတအားခုန်၍ထွက်ရတော့သည်ဤအချိန်၌သူ့မှာပထမတန်းမြင်းတွေနေပြိုင်နိုင်ပေသည်အကောင်ကြီးကလည်းကြီးခြေလန်းကြီးတွေကလည်းကြီးလေပင်ကြီးထောင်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 နဲ့ခန့်ကခန့်ပါပြီတဲ့နီဘွန်မာစတာသဘောကြလွန်သဖြင့် Oh very good very good ဟုကောင်းကြီးဩဘာပြု၏သို့တော့ကျွန်တော်ကတော့ဝမ်းမသာနိုင်ပါဒီကောင်းကြီးအကြောင်းကိုကျွန်တော်ကောင်းကောင်းသိပါသည်သူ့ကိုရိုက်တော်သူများလည်းဝေးလံကြံခဲ့ပြီဂုံးမြင့်အတက်ကြီးကလည်းရောက်ပါပြီဝင်းစာလန်းကိုလွန်သောအခါတဟုန်ထိုးရက်လိုက်ပါတော့၏မာစတာကအံ့အားသင့်ပြီးကျွန်တော်ကစိတ်ညစ်ညစ်နဲ့မြင်းကြီးဝမ်းပိုက်ကိုကြာဖို့နဲ့ပတ်၍ပတ်၍ရိုက်သည်သို့တော်တစ်ချက်ရိုက်လျင်နှစ်လမ်းနောက်သို့ပြန်ဆုပ်သည်နှစ်ချက်ရိုက်လျင်လေးလမ်းပြန်ဆုပ်သည်အနီးသို့လျင်ဘိုးဘိုးအောင်ဝါလုံးအပေါက်မျိုးကြီးလို့တော့ကျွန်တော်စိတ်ဆိုးပြီးလက်ရောက်စင်းကသူ့ဇက်သွားခွင်းကိုဆွဲပြီးကြာဖို့ရိုးကြိမ်လုံးဘူးနဲ့နှအုံကိုကြီးတီးမိတော့၏အချက်ပေါင်းများသည့်နိုင်ကျွန်တော်ဆန္ဒကိုမလိုက်ယုံသာမကဗဒက်ရက်ခုံပေါက်ပြီးလမ်းမပေါ်လှဲအိပ်လိုက်တော့၏ရိုက်တော်လည်းမထားကံကြောက်ရွေသာနေသဖြင့်လှဲကျိုးမိဆို၍သူ့ကိုလဲမဖြုတ်လိုက်ရတော့၏ဤမထ၍ကျွန်တော်လက်လျှော့ကမာစတာမရတော့ဘူးဒီမှာခဏနေပါကျွန်တော်တခြားမြင်းလဲတစည်းသွားခေါ်ပြီးပြောင်းတင်ပေးလိုက်ပါမယ်ချေဟန်လက်ဟန်နေပြောရာသူကောင်းစွာနားလေလားနားမလဲလားမသိသူ့လက်နာရီကိုကြည့်ပြီးနူကာနူကာဟုဆို၍ကျွန်တော်လက်ကိုဆွဲထား၏အေးနင့်မီလူနူကာနေငါဘယ်နဲ့လောက်ရောက်မှလဲဟုကျွန်တော်ပါဇက်မှသူမကြောက်အောင်ရေယူပြီးမောမောနဲ့တပင်ရေရောက်သွားထိုင်ပြီးပြုတော်လဲသူကားခွင့်မပြုသူလက်ဟန်ချေဟန်နဲ့ခူရာခါရာပြောနေသည်မှာကျွန်တော်အားနေမြင်မသွားရင်နင်ဆွဲဟုသောအမူအရာပင်ဖြစ်ပါတော့သည်ကျွန်တော်မျက်လုံးပြူးကခေါင်းခါလက်ခါညင်းသည်၌ကျွန်တော်ဘားကိုတစ်ချက်ရိုက်ချလိုက်ပြီးသူခါကဓားကိုဖြုတ်၍တအင်းယိုးကြီးနေရွယ်ပါတော့သည်ကျွန်တော်ဘာတတ်နိုင်တော့မည်နီဤနေရာ၌သူနေကျွန်တော်တယောက်ချင်းချရန်မှလည်းကျွန်တော်သူ့ကိုဘယ်နည်းနဲ့မှနိုင်မည်မဟုတ်ကျွန်တော်ကိုလွတ်ထွက်ပြေး၍သူကစစ်ဖက်နဲ့ကြီးနဲ့မှမလိုက်နိုင်လေကျွန်တော်လည်းကိုသူဓားနေခုတ်ပြစ်ပါကမိမိအတမွေးနေသည့်ပစ္စည်းဆုံးပါဖို့ရှိသည်ထို့ကြောင့်ကျွန်တော်သူဆန္ဒအတိုင်းပြုမူရပါတော့သည်
Jeno Lucien Sega, Mimchia lady. Amma, Egon de Gigo, Imia Winnie, Jeno de Altemas Winema. Master Nama don't be dojanda, the Yuni doya baby. Achema, Monde ni minga, ye yeda bunedi. Jeno de Dama, Imia be mansin yejindi, Ida Kada, but a man in now some chibazido. Nabuma choose a dodi, Chima bodu, the dog down ne jai. Yinjigu ga, tage yai. Asau, do go to Kare ba, lay now machi daddy. Dodo, Jesu shinji gamalai. Now be a yoni doja, tadai machi bikayadi. Egon de jima, palon wemia hilia, a lay loud winter car, master go quimbayai. A boy outdo a cardaje. A long lay yawi, lay a bechuya do a kale, a senji mu lugamatata. Hatu lemadwa, maneji tenya badi. Edo ne, do do say yong yoke barodi. ပြည်စီမြောက်ကိုချပြီးကိုလဲကိုပြန်ဆဲခဲ့၍မြင်းကြီးရှိရသောရောက်တော်အခါပြန်တက်ကအိမ်ပြန်လန်းသူကောင်းစုပေးလိုက်သည်တွင်ငနေကြီးဝန်သာအားရကြွားတော်မူလေသည်တိုးတော်ကျွန်တော်မှာဒေါသဥပောက်ွယ်လျက်ကြဖို့ကိုမတုံးတော့ပဲနှစ်တလက်မှတသားဆောင်နှင့်သူကျော်ကိုထူ၍ထူ၍လိုက်ခဲ့သည်မှာနဘေးလူတို့အမြင်တွင်ကျွန်တော်လောက်တလေးဆန်ကိုရက်ဆက်သူသည်လောကနိုင်ရှိပါအောင်မီလားအញ្ញောင်း၍ဖြုတ်ပြီးသည်တွင်
ကျွန်တော်ထိုင်ပြီးရှင်ကိုပြစ်လိုက်ခြင်းဤကျွန်တော်စိတ်ထဲဘဲသူခံစားနေရသည်ကိုစဉ်းစားကြည့်တော်မူကြပါကျွန်တော်သူ့ကိုလည်းမစွန့်နိုင်အင်မတန်လေးယုံရှာမုန်သည်ကျွန်တော်သာမဟုတ်သူ့အကြောင်းကိုတည်သူမှန်သမျှကမြစ်တာမဲကြသည်ထို့ကြောင့်ကျွန်တော်သူ့ကိုပြည်သူမြစ်တာဟုရှုံရှုံမဲမဲနေခေါ်တော်မူဤပြည်သူမြစ်တာကြီးကကျွန်တော်လက်ထဲမှာတော်တော်နေမထွက် ကျွန်တော်မှမိသူမှလည်းမတန်နိုင်ပဲကံကြမ္မာကူတာသူနေဖြစ်တယ်လို့ပင်စခန်သွားနေရလေသည်အထူးသဖြင့်ကအခုနာကလိုဂျပန်အော်ရာမျိုးရှောင်ရသည်မြင်းလဲငါမဲ့ပုံပေါ်သည့်ဂျပန်မြင်းကမောင်းပြီးရှောင်ပြေးတင်ပြေးရသည်တို့တိုင်းမှတ်သားလောက်သည့်နောက်တစ်ချီမိလိုက်ပါသေးသည်ဤတစ်ချိန်ကကျွန်တော်တယောက်တည်းမဟုတ်အားလုံးမြင်းလဲ၆စီးဖြစ်သည်တို့တော့သူတို့မှာတော့မထောင်းတာကျွန်တော်မှသာဒုက္ခရောက်ရ၏အဖြစ်က
တယောက်ချင်းခေါ်တင်ရသောခရီးမျိုးကိုစိတ်မကူပဲတစ်ခေါက်ထဲမျိုးမျိုးမြတ်မြတ်ရသောအော်ရာမျိုးကိုစောင့်မြုံနေခြင်းဖြင့်အခြားမြင်းလဲတွေရန်ကုန်မှ၎င်းဗဟန်းမှ၎င်းတစ်ခေါက်စီလာသည့်တိုင်ကျွန်တော်ဘယ်ကိုမှမမောင်းရသေးခြင်းကျွန်တော်စိတ်ထဲ၌ကအထူးသဖြင့်ကလေးမသားလေးများရရင်ကောင်းမှဟုတန်တာမိဤနေရာ၌မိတ်ဆွေကဒီကောင်ဒုက္ခရောက်နေရတဲ့အထက်ရွှေနှောင်းနှောင်းလုံနေပြန်ပြီဟုအောင်းမိခြင်းမေးလိမ့်မည်သို့တော်တကယ်ပါဤစဉ်အခါကကလေးမသားများကိုဈေးကြီးပေးရသောမသားယထာမင်္ဂပဲရိုးရိုးမြင့်လဲနေချရသည်ကလေးမသားတင်ရလျင်30ရာသည်ဥပမာစမ်းချောင်းနှင့်ကြံတော်တုတ်တံမသားအော်ဒါလိုက်ရာတွင်ရိုးရိုးလူတင်သောလှဲက5ချက်ရလျင်ကလေးမသားတင်သောလှဲက15ချက်ရ၏ပို့လဲပို့၏သို့သောကလေးအမေ၎င်းအမသားချင်းများ၎င်းလှဲပေါ်လိုက်ပြီးကြွကြွပေါင်းငွေတတ်သောကြောင့်နာတော်ညီ၏ဒါပေမဲ့ကိုယ်ဝင်ငွေတကိန်းနဲ့ကြီးလိုက်လျင်သူတို့ငိုတန်းသည်လဲသမားဖို့ပျော်စရာပင်ဖြစ်လေ။ဘသူတေတေငတိမာပြီးရောဆိုသောစိတ်ကလူတိုင်းလူတိုင်းတွင်အခြေအနေလျောက်အနည်းနဲ့အများတော့ရှိကြသည်မဟုတ်ပါလား။ရင်းတို့လျင်ကျွန်တော်သည်တစ်ခေါက်တည်းနှင့်တနည်းစာရသောအပေါင်မျိုးစိတ်ကူးရင်နေစေတွင်ရုတ်တရက်ဂျပန်စစ်ဗိုလ်သုံးကောင်ရောက်လာပြီးကျွန်တော်တို့မြင်းလဲ၆စီးကိုရန်ကုန်ထောင်ကြီးသို့အတင်းမောင်းခိုင်းမာတော့သည်။နောက်ထပ်တစ်စီးပင်လိုချင်သေးသည်ဟုပြောပါသည်။တို့တော့လည်းမရှိတော့ဘာတင်မလဲဘဲသွားမလဲမေးရလည်းမရပက်ဆက်ကောင်းကောင်းပေးမိဟုသာသူတို့တတ်သမျှစကားအတိုင်းပြောပါသည်ရန်ကုန်ထောင်ကြီးရဲ့ရောက်တော့ဘာများတင်ခိုင်းနေမှတ်တလဲမတာရီးဗျစစ်တုံးမန်းမတာကြီးတွေအဝတ်တွေနဲ့ထုံးလို့ဆန်းဆန်းကြီးတွေမြင်းလဲတစည်းတလောင်းစီတင်ရတာမှကန်ဆိုးသူမောင်းရှင်လှဲကြတော့မှနှလောင်းပြူကြီးဗျဘာကြောင့်လဲဆိုလျင်မတာက9လောင်းလဲရ6စီးရဲ့ဖြစ်နေတာမှနှလောင်းတွဲတင်ဖို့ရွေးကြတော့မာစတာများကကျွန်တော်ပြည်သူမြေတားကြီးကိုမျက်စိကြနေရ고ငနေကြီးကဖော်ပြခဲ့သည့်အတိုင်းအတွင်စိတ်ဓာတ်ကတောက်တုံးမကြတယ်အပြင်ကိုကာယကဒီအပြင်မြင်းတွေနဲ့ရှင်လိုက်လျင်အင်မတန်မှကြီးမားခန့်ထဲပါပြီတယ်ကြီးမွန်လောက်တဲ့ကျေးဇူးရှင်ကြီးပါပဲကွစင်စစ်တော့နှလောင်းပြူတင်ရလို့ဝင်ပူလေးတာကိုကျွန်တော်ပြောနေတာမဟုတ်ပါဘူးခွေးမသားဂျပန်များကသူတို့ညင်ပန်းလို့တေချာရှာပြီပဲမတာချရကြမှတင်းကြိုင်းတစ်ခုတည်းစုမမြုပ်နိုင်ပဲမျက်နှာဖြူရဲ့မျက်နှာမဲရဲ့ခရစ်ယာန်ရဲ့ဟိန္ဒူရဲ့မုစလင်ရဲ့ခွဲပြီးဘာသာလျောက်တုတ်တန်ယူနေကြပြန်သည်ပထမတလိဆန်ယုံနာကအင်္ဂလိပ်တင်ဆိုင်ကိုသွားကြတယ်
သူတို့မှာတွင်တူပြီးသားကလည်းမရှိတူမဲကူလီကလည်း၃-၄ယောက်ထဲပါတော့ဟိန္ဒူမွတ်စလင်မသားတင်တဲ့ရထားတွေကလည်းအဲ့ဒီမှာပဲရက်ဆောင်နေကြရတယ်။ကျွန်တော်လဲဘော်ကမသားတွေကခရစ်ယာန်တလောင်းဟိန္ဒူတလောင်းဇုံတွဲခမရ။ဒါကြောင့်ခရစ်ယာန်တင်တဲ့လဲတွေကအဲ့ဒီတင်ညာမှာပဲကိစ္စပြီးတယ်။သူရထားကပတ်ဆက်ရတော့ကျန်တဲ့လူကိုပေးသမျှယူခဲ့ပါမှာပြီးလစ်ကြပေမဲ့ကျွန်တော်မှာတော့ဟိန္ဒူမသားတလောင်းအတွက်ကြံခဲ့ရသေးတယ်။အဲအင်္ဂလိပ်တင်ညာကိစ္စပြီးလို့ကျန်တဲ့လဲသုံးစီးကဥဝိစာရလမ်းအတိုင်းကျန်တော့တုတ်တန်ကိုမောင်းခဲ့တော့ဟန်တာဝရီအဝိုင်းကြီးလမ်းဆောင်လဲရောက်ကြရောကျွန်တော်ရွှေကိုတော်ကြီးကရှေ့ခီးမဆက်တော့ဘူးအိမ်ပြန်လန်းဖြစ်တဲ့ပြည်လန်းလက်ဝဲဘက်ကိုကော်ထိုးပါလေရောဟိုတင်းကြီးမှာတတွင်းစီတူပြီးမြုပ်နေရတာနဲ့အချိန်ကြာပြီးမောင်းကလည်းတိန်းနေပြီကိုကျွန်တော်ပြည်သူမြစ်တာကြီးရွှေညံတော်မှာကအင်းငါခီးတစ်ခေါက်ပြီးပြီအချိန်လဲလွန်ပြီလို့စူးရောက်တော်မူတာပေါ့ငနေကြီးဒီလိုကိုရုတ်ကာရအလုံးမှာသူ့အကြောင်းကိုသိနေတဲ့ဒီပြင်းမြင်းသမားတွေကကျွန်တော်လဲဘော်ကအလောင်းသူတို့လဲဘော်ပြောင်းတယ်မှာစိုးတာနဲ့ဘသူမှမဆောင်ကြဘူးမတိကျင်အောင်ဆောင်ပြီးမောင်းသွားကြတယ်။ကျွန်တော်တယောက်တည်းပဲမသားတလောင်းနဲ့ကြံခဲ့တယ်။ဂျပန်တွေကလည်းစင်းမလာကြဘူး။ဒီမသားတော့ဒီကောင်ဘုံမပြေတံမှုဟုရိမ့်မိကြတယ်ထင်ပါရဲ့။မြင်းကြီးကလည်းကျွန်တော်တယောက်တည်းဘလို့မတိုက်တွန်းလို့ဆိုတောင်းပန်ခါရလို့မရမှန်းသေးတော့ကျွန်တော်ဘာမှကြဲလုပ်မနေတော့ပါဘူး။လဲဘော်ကစင်းသူ့ကိုဖြုတ်ပြီးကိုနဲ့ဘာမှမတော်တဲ့မသားကိုစန္နာလာလှုပ်ပြီးဟိန္ဒူတင်းညာအရောက်တွန်းပူလိုက်ရတော့တာပဲ။လမ်းကပြီးတော့အရင်တစ်ခေါက်သမရအိမ်ဝင်းပေးကကုန်းမြင့်ကြီးဝင်ပြင်းနဲ့ဂျပန်ပားရိုက်ခံရပြီးဆွေးရတာတော့မပင်မန်းပါဘူးသို့တော့လမ်းတွေ့တဲ့လူတွေကကိုလူဘဲနဲ့လေဘယ်ဟာကြီးတင်လာတာလဲပွားပေါက်တိုးလာတာပေါ့ဟုတ်လားဘာလားညာလားလောက်ကြတော့ကျွန်တော်မှတဲရှက်တာပေါ့ရောက်ခမကြီးအဲ့ဒါခမည်းသမီးယူတဲ့ကျေးဇူးပေါ့ဗျာမြင်းကြီးကကျွန်တော်နဲ့အတူပါမလာတော့ပါဖြုတ်ပြီးကလေးကပင်သူ့ကိုကြာပေါ်နဲ့ရိုက်လွတ်လိုက်ပါ ਈ မသားကိုလဲပေါ်မှာချပြီးကိုလဲကိုတွန်းခေရ၍အိမ်ပြန်ရောက်တော့အခါကိုယ်တော်ကြီးအားအစာရည်စာများတုံးဆောင်နေသူကိုတွေ့ရပါ၏ကျွန်တော်ပထမဦးဆုံးသူ့ကိုရိုက်မိဟုစိတ်ကူးမိပါသေးသည်သို့တော့ရုတ်တရက်ကျွန်တော်စိတ်နှလုံးညှိုးငယ်သွားကလက်ထဲကထုတ်ကိုချပြီးသူ့ကိုဆွေးဆွေးကြည့်၍ကတိုင်းရှုနေလိုက်သည်မှာဤနေရာ၌သာကျွန်တော်သည်ကမ္မထံဘာဝနာစီးဖြန်းနေသည်ဆိုပါကအမှန်ပင်ဇန်တမာဘက်ဝင်စားနေပြီဖြစ်ပါလိမ့်မည်စင်စစ်တော်ကဓာကြီးငါ့ကိုဘလောက်ကြောင်ဒုက္ခပေးဦးမလဲဘယ်တော့မှငါ့လက်ထဲကလွတ်ပါမလဲဟုသောဒေါမနတစိတ်သို့သောလောကီဒုက္ခဒုက္ခတို့မှာဘာမှစိုးကြောက်နေစရာလည်းမဟုတ်ဆွဲမဲ့နေစရာလည်းမရှိတင်္ခါရသဘောတရားကြီးဖြစ်ရာအချိန်တန်တီမှုမိမိထံမှခွဲခွာသားကြသည်သာဖြစ်လေသည်ဤမှာနှလားမြကြသည်၌ဤဒုက္ခကောင်ကြီးသည်ကျွန်တော်စီမှာထွက်ခွာရန်အချိန်ဆိုက်ရောက်လာလေသည်ကျွန်တော်လောက်မလဲသေးသောနောက်ပေါက်မြင်လဲထောင်သူကိုဆွဲမိလေသည်ကျွန်တော်မတတ်နိုင်ပါသူ့ကိုတနာတော်လဲကို့မချီတော့အမိတော်လဲတားတော်ခေကျွန်တော်မှဒီကောင်ကြီးကိုကိုဝယ်တဲ့ဈေးထက်မနည်းအောင်ရောင်းနိုင်မှနောက်ထပ်ထိုက်ထိုက်တန်တန်မြင်းတကောင်ဝယ်ကကျွန်တော်သားမယားဤဘဝနေရီကိုဖန်တီးနိုင်မည်ရှိသောအကျွေးများကိုဆန့်နိုင်မည်ထို့ကြောင့်ကျွန်တော်မြင်းကြီးသည်မြင်းကောင်းမြင့်မှန်ဖြစ်ကြောင်းလိန်ရညာရ၏သူ့ကိုအစံမောင်းကြီးစီသည်မှာမတာအော်ရလိုက်ရင်စမ်းချောင်းနဲ့ကြံတော်အသွားပြန်တစ်ခေါက်ဖြစ်၏ဤခရီးမျိုး၌က၎င်းမြင်းကြီးသည်ကလေးကိုတင်လှုပ်လိုက်အောင်တော့ဘာမှဆက်ပြီးဆက်ယူလုပ်နေစရာမလိုသူဟာသူချိုဤသူဟာသူရက်ဤကို့လူမြင်းကိုသဘောကျပြီးကျွန်တော်အိမ်၌ဈေးဆိုင်ကြသောအခါတွင်မစစ်ရန်၎င်းအမြန်ဝယ်သွားရန်၎င်းအရင်နောင်တော့နောင်တော့များပေးထားခဲ့ကြသောတင်ကန်းစာအတိုင်းကျွန်တော်တို့လင်မယားဇက်တိုက်ပြီးနှစ်ယောက်သားကရောက်ကစားစကားများလိုက်ကြရသည်သည်သူကမယောင်းမှုဒီမြင်းကြီးကိုသမီးလေးစိတ်နှကဝယ်ပေးနိုင်တာဟာသူကျေစုမဟုတ်လားကျွန်တော်ကဇော်ရောင်းမယ်မင်းဘာနာလေလူလဲတို့ယောက်ျားတွေကိစ္စတွေဝင်မဆော့ဖက်နဲ့သွားတဲငါရိုက်လိုက်ရကျွန်တော်ကမျက်လုံးဖြည့်၍လဝါရည်တီ၌သူ့မျက်နှာလက်ကင်ဘွားအုပ်ပြီးကြောခိုင်းသွားရသည်ကျွန်တော်သိပါသည်သူ့အတွက်မရေမိအောင်မနှဲချုပ်တီးသွားရသည်ကျွန်တော်ကိုယ်တိုင်မှလည်းဟိုဆရာကြီးတွေလိုဇက်သားမကြတော့အတော်အိမ်ကြီးဆောင်ရ၏ဤသို့ပြုမူနေစဉ်ဝမ်းတွင်းကလိပ်ပြမတန်ကျွန်တော်စိတ်ထဲတွင်ယခင်ကတတိယတိုင်းရာတိုင်းဒေါသထွက်နေခဲ့သောမောင်ထွန်းတို့အဖေအမေလင်မယားကိုချက်ချင်းပင်ခွင့်လွှတ်လိုက်ရုံမကဖိုးကြီးအမေကြီးအားတနာစိတ်ပင်ပေါ်သွားပါတော့၏ဘဝတာဝမ်းရည်ကြောင့်သူတို့အသက်အရွယ်ကြီးတွေနဲ့ဤသို့ပြုမူရပါကလားဘဝတည်ကြောက်ဖွယ်လီလီအဆုံးထိလိုက်ပါကြည့်ရှုပေးလို့ကျေးဇူးများဤတင်ပါတယ်နားဆင်ခြင်းနဲ့စာအုပ်လေးတွေရှိရင်ဖြစ်ဖြစ်ဝေဖန်အကြံပြုချင်တာဖြစ်ဖြစ်ကွန်မန့်လေးမှာဝင်ရောက်ပြောပြပေးသွားပါအောင်နော်ကဲအဲဆိုရင်နောက်ဗီဒီယိုတွေမှာပြန်တွေ့ကြမယ်နော်